ထားတော့ရှင်းနိုင်ကြောနေပြီထားလိုက်တော့ထားလိုက်တော့အမေကိုအခုမှလာပြီခင်းဆိုင်နေပါနဲ့မမီရဲ့အမေကမိဘပြစ်ထားခံရတဲ့သားသမီးတယောက်ပါဟဲ့ဘယ်လိုလဲရှောက်ပြောနေတာလဲအန်ကြီးရဲ့ကလေးလည်းမဟုတ်ဘူးဘယ်တော့မှပြစ်ထားလို့လဲပြောပါမနေ့ကလေအမေကိုခေါင်းဆောင်တင်မေးပါလို့ခဏခဏပြောနေတော့ခယူလည်းမဆိုင်ကြဘူးမဟုတ်တဲ့တော်သူမှအဆုပ်လို့ကိုပဲရွှေးကြဟဲ့ဘယ်ကတော်သူမှအဆုပ်လို့လဲအန်ကြီးသူများသားသမီးကိုအဲ့လိုမပြောရဘူးလေသမီးရဲ့ဆိုတော့မင်းကိုခေါင်းဆောင်နေရာပေးပါလားလို့ခုကြတော့ဒုတိယနေရာပဲရတယ်မြင်တယ်ပထမဖြစ်နေတာပထမပဲရကျင်တာပေါ့လို့အခုလဲတမင်းနဲ့လိုက်ဖက်တဲ့ဇက်ကောင်နေရာကိုပေးထားတာပဲလေကိုလုံးနိုင်တဲ့ဇက်ကောင်ရတယ်ဆိုတာကို့အတွက်အခွင့်အရေးတစ်ခုဆိုတာနားလည်ထားမှာနည်းရဲ့တမင်းမမီပြောတာမှန်တယ်ဒေဒီကလည်းတမင်းနဲ့လိုက်ဖက်တဲ့ပြီးတော့သမီးလေးရဲ့ပထမအဦးဆုံးဇာကားဖြစ်တဲ့အတွေ့အကြုံတစ်ခုကိုယူတဲ့နေရာမှာကိုလုံနိုင်တဲ့နေရာနေစားတာအကောင်းဆုံးပဲသမီးရဲ့ဒါမှသမီးလေးကိုပေးသက်ကအတိမတ်ပြုလာမှာပေါ့မိဘဆိုတာဒါသမီးရဲ့အကောင်းကျိုးပဲလိုလာတာသမီးရဲ့ပျက်စီးမယ်ဆိုတာကိုသိနေရတဲ့တော့အလိုမလိုက်နိုင်ဘူးနော်ဟုတ်တယ်မမီတို့ကအနည်းကိုချစ်ပါတယ်သမီးလေးရဲ့အောင်မြင်မှုပဲလိုလားတဲ့လူတွေပါသမီးရဲ့မမီတို့သမီးကိုချစ်တယ်ဆိုတာသမီးလည်းသိပါတယ်ဒါပေမဲ့သမီးကလောဘကြီးနေမိတာငငယ်လို့အရာရာသမီးကိုပဲဦးစားပေးစေချင်တာဦးစားပေးခံချင်တာလို့အဲ့ဒါသမီးရဲ့ရပိုင်ခွင့်တစ်ခုလို့ခံစားနေမိတာပြီးတော့ဒိန်နဲ့မမီကိုဆုံးရှုံးအောင်မကြောက်တယ်အဲ့ဒါသူ့လိုလိုဖြစ်နေတာနာသမီးလေးရဲ့ခံစားချက်ကိုဒေဒီတို့ကနားလည်ပါတယ်။ဒါပေမဲ့အခုလိုအောင်မယ့်နေရာနေစားပြီးတော့သမီးလေးရဲ့ဘဝအောင်မြင်ရေးအတွက်အကောင်းဆုံးဖြစ်အောင်ကြိုးစားဒေဒီရောမာမီရောကသမီးလေးကိုအပြည့်အဝထောက်ပံ့ပေးမယ်။ဟုတ်ပြီလား။ဟုတ်။သမီးကြိုးစားပါမယ်လို့ခရီးပေးပါတယ်နော်။ပြီးတော့ဟန်နီကိုအချစ်တွေမရောအောင်နော်။နော်လို့အဲ့မချောပါဘူးမရောပါဘူးပို့ပြီးချစ်ပေးပါမယ်နော်ဟုတ်ပြီလားကျင့်တ်ပြီလားချစ်တယ်အကြမ်းမမေကိုချစ်တာညနာလည်းမတဘဲနဲ့ကြုံကြုံမိုးတို့ရွေးထားတဲ့ပိုးဟာဇက်ကောင်နေရာကိုကောင်းကောင်းလုပ်နိုင်မယ်လို့ရှုံတယ်ပြီးတော့ဇက်လန်းနေရာမင်းကလေးနဲ့လည်းစိတ်ရောကိုယ်ပါအတော်စင်နေဟုတ်တယ်မမိုးလောင်းလဲရှုံတယ်သူ့ကိုစရွေးလိုက်တဲ့အချိန်တည်းကမမမိုးရဲ့ဇက်ကောင်လို့ခဏခဏမြင်နေမိ။ဇက်လန်းနဲ့မှ तू ကရိုးသားတယ်ဖြူစင်တယ်။ညနာလေးကကြိလိုက်တာနဲ့အပြစ်ကင်းနေတာမျိုး။အခုလဲပိုးကအဲ့လိုရုပ်လေးထွက်နေတယ်။ဟုတ်တယ်။ဘာပဲဖြစ်ဖြစ်ဒီဇက်ကမရိုက်ခင်နေရယုံကြည်မှုအပြည့်ရှိနေမိတယ်။ဆန်ညောလည်းကောင်းဆိုတော့လေမမမချီကျူတာဆိုတော့ကျနေပါလေဒီထက်ကောင်းအောင်လည်းစူးစားပါမယ်။အော်ရေးပြီးသွားတယ်ကိုလည်းဖတ်ချီအောင်တော့မကြိုက်တာရှင်ချက်ချင်းပြင်လိုက်မယ်လေ။အော်လာပါ။အော်ဇလန်းနဲ့မှလေမိဘကိုတာသမီးကတန်းတနေတဲ့ဇဝင်ကန်းနဲ့တာသမီးကိုမိဘကပြန်တန်းတပြီးမျောလင့်နေတဲ့ဇဝင်ကန်းကိုကောင်းကောင်းလေးရေးပြီးစေချင်တယ်။ပြီးတော့မိဘမြတ်တာကိုဖော်ကျူးတဲ့မြမတန်စင် background music ကိုမမကောင်းကောင်းလေးသုံးမယ်။ကောင်းတာပေါ့မမရဲ့။အော်ဒါဆိုလောင်းနဲ့သွားလိုက်အောင်မယ်နော်။ဇန်ညိုနဲ့တခြားစစ်ပြီးတော့ပြင်ဆင်ရှိရပြင်လိုက်အောင်မယ်။အော်ဆက်သွားအောင်မယ်နော်။ Okay ပါ။သွားမယ် good ။မိုးပြောတာမှန်တယ်မလားအကိုကြီးအတီးပြုတ်ပေးတဲ့ပိုးကဇက်ကောင်နဲ့လိုက်တာလေလိုက်တယ်လေဒါကြောင့်လည်းအကိုကြီးရွေးလိုက်တာပေါ့မိုးရဲ့ဇက်မှာအားနည်းချက်လေးတခုရှိတယ်ဟင်းဘာများလဲကိုတရုတ်ဆောင်အသက်ဖြစ်တဲ့ပိုးကဇက်ကောင်ကိုကိုစားပြုတ်နိုင်မပြုတ်နိုင်ဆိုတာလိုသေးတယ်လေဟုတ်တယ်မလားဟုတ်တယ်လေအဲ့ဒါကြောင့်ဟိုမိုးကသူ့ကို training ပေးနေတာ
ကိုကြီးလည်းတင်ပေးမယ်ဆိုတင်ပေးမယ်လေအခြေခံကိုအရင်တင်ပြီးတော့မှဇက်ကောင်တစ်ခုကိုဘယ်လိုတိဆောက်ရလဲဆိုတာဆက်သွားမှာဒါကြောင့်မလို့ training မစခင်မှာမိုးရဲ့ဇလန်းနဲ့ဇညွန်းတွေမဟုတ်ပဲနဲ့တခြားဇညွန်းတစ်ခုခုကိုရေးပြီးတော့မှအရင်ဆုံးသူတို့ကိုလေ့ကျင့်ခိုင်းမယ်ပြီးမှတင်တန်းပုံစံနဲ့ဇလန်းနဲ့ဇညွန်းကိုမိုးကနေပြီးတော့ထပ်ပြီးတော့လေ့ကျင့်ပြီးတော့သင်ကြားပေးဟုတ်ကဲ့ကိုကြီးမို့လေဆရာရဲ့တပည့်တယောက်ဖြစ်လက်ခံပေးပါနော်ဆရာတပည့်တယောက်ဘာကြောင့်လဲဘာကြောင့်လဲဆိုတော့မိုးကအနုပညာဘုတ်အကိုက်ခံထားပြီဆရာရဲ့အာဟိုဒီအလုံးမှမလုပ်ရရင်မနေနိုင်တော့ဘူးပြီးတော့ဝါသနာကလည်းပါတယ်ဆိုတော့လေဟိုအောင်မြင်လုံးမှဖြစ်တော့မှာလေအဲအဲဒါကြောင့်ဟိုဆရာစီမှာတပည့်ခံပြီးတော့အောင်မြင်လုပ်ချင်တာမို့တပည့်ဖြစ်လက်ခံပေးပါနော်ဆရာနော်ဒီလောက်ကစလုပ်ပြီဆိုရင်နောက်ပြန်ဆုံးလို့မရတော့ဘူးနော်တည်တည်ချာစဉ်းစားအောင်မို့စဉ်းစားပြီးမှဆရာစီကိုလာခဲ့တာပါစဉ်းလဲစဉ်းစားပြီးပြီဆုံးလဲဆုံးဖြတ်ပြီးပြီမို့လေအောင်မြင်တဲ့တရုတ်ဆောင်မင်းသမီးတယောက်ဖြစ်အောင်စူးစမ်းခွင့်ပြုပါဆရာရဲ့နော်ဆရာတည်တည်ချာချာစဉ်းစားပြီးပြီဆိုပါတော့ဟုတ်ဒီလောက်ကအနုပညာအလုံးဆိုရမယ်ဘဝအကျဉ်းတယ်ပင်လေသမုတ်တရားလောက်ရှိတဲ့အမြဲတည်းကြာမယ်အခက်ခဲတွေအဆင်မပြေမှုတွေတစ်ခုပြီးတစ်ခုဇက်တိုက်ဆိုသလိုကြုံရလိမ့်မယ်စိတ်ဓာတ်တွေကြာပြီးတော့တည်ခြင်းလောက်အောင်ဖြစ်မှာငွေမရှိသူများအထင်သေးအဲ့ဒါတွေလည်းကြုံရလိမ့်မယ်ဒီလိုစိန်ခေါ်မှုတွေပြည်နေတဲ့ဘဝအခက်ခဲတွေပြည်နေတဲ့ဘဝအဲ့လိုဘဝမျိုးလိုချင်တာလားဖြစ်ချင်တာလားဟုတ်တယ်ဖြစ်ချင်တယ်ဘာဒုက္ခပဲလားလားရအောင်ကြုံမယ်ပြီးတော့ဆရာလိုပညာရှင်ဆရာနေပညာတွေသင်မယ်လေ့ကျင့်မယ်ပြီးလို့ရှင်လုပ်ငန်းခွင်နဲ့ဝင်မယ်ဟုတ်မှားလို့ရှင်ပြန်ပြီးလေ့ကျင့်မယ်လေဟုတ်တယ်မလားဟုတ်အဲ့လိုဆိုရတယ်မလားဆရာရတယ်မလားလို့တကယ်အော်ဒါဆိုရင်မိုးဆရာတပည့်ဖြစ်လက်ခံလိုက်ပြီပေါ့နော်ဆရာနော်ဟိုလေးဝမ်းတာလိုက်တာဆရာရဲ့မိုးဝမ်းတာလိုက်တာကျေးဇူးတင်ပါတယ်ဆရာရဲ့ကျေးဇူးတင်ပါတယ်ကိုဘာတွေတွင်းနေပြန်ပြီလဲဟိုးရင်တော့မိုးရဲ့တက်ကြွနေတာတွေကိုပြင်ပြင်ရောင်းပြီးတော့တွင်းနေမိတာမင်းသမီးဖြစ်ခြင်းနဲ့မိုးဝတ်တန်ဆိုရယ်ညီမလေးတယောက်ပေါ့ဒီလိုဆောင်ခြင်းအနုပညာဟန်ဆောင်လေးညာနေတာမဟုတ်ရပါစကူရင်ဝင်ချင်အောင်မှာဘယ်လိုမင်းမင်းရည်နေပါ့။ဒီရှိတော့ရအော်ဟိုကျွန်တော်အမေကိုပြောရအောင်ဆရာ။ဟိုတမျိုးမထင်ပါနဲ့။သူတို့ကတေလောက်တာပဲလား။လောက်တာပေါ့။ကင်မရာရှေ့ရောက်ပြီဆိုတာနဲ့သူတို့တွေကအဲ့ဒီတရုပ်ဆောင်ချောင်းနေကြတာ။တော်ပါသေးရဲ့။တော်စင်လောက်တာလေငါတို့ဒုက္ခရောက်တော့ဘူး။ထိုလေးကြားတော့ငါတို့မလွယ်ဘူး။အေးတော့ဆင်ရတယ်တော်တော်မင်းရီဂျိုနီဇလန်ယောဂဒရနူတယုတ်တူဂျင်းနာတူဂျင်းမာယောဂနူဇင်မာယောဂကျူဂျင်းမာတူ
you